Hello, Milava. Good, di bai maro. Dusty time da chen ne patte piyo. Sumi do ma apje pare. Ero no. Pisan ta chago lo are jio chaga. Ya we tu re dusty day pe tambe chago po biro na le la. No biro. Dusty sura. Yo we tu re. กงตัดดีตะคูผิดแต่ဆိုတဲ့အကြောင်းကိုသိမြင်လာအောင်နောက်တစ်ခါမတူညီတဲ့အရာဝတ္ထုတွေပေါ့နော်မျိုးမျိုးကွဲပြားနေတဲ့အရာဝတ္ထုကို density ပေါ်မှာ density ရှုထောင့်ပေါ်မှာအခြေခံပြီးတော့အမျိုးမျိုးခွဲခြားတက်အောင်နောက်ဆုံးတစ်ချက်အနေနဲ့ကတော့အခဲအရေအစရှိတဲ့အခြေအနေတွေမှာနော်ဒီအရာဝတ္ထုတွေရဲ့ density ကိုတိုင်းတာဖို့အတွက်ကရိယာတစားပလာတွေကိုဘယ်လိုတက်စင်မလဲဘယ်လိုအသုံးပြုမလဲဆိုတဲ့အကြောင်းသိနိုင်ဖို့ဖြစ်ပါတယ်ဒီမှာတော့အခဲနဲ့ပတ်သက်ပြီးပေါ့နော် solid state နဲ့ပတ်သက်ပြီးတော့ပုံစံနှစ်မျိုးပေါ့ regular shape ရှိတဲ့ solid ဆိုလိုတဲ့ဘက်က regular shape ရှိတဲ့ solid ဆိုတာက formula တွေရှာပြီးသားနော်ဥပမာ sphere တို့အဲနောက်တစ်ခါ cylinder တို့နော်ဒီလိုဟာမျိုးတွေပေါ့ pyramid တို့နော်ကုန်းဒါတွေဆိုရင်သူတို့ရဲ့ volume ကိုရှာဖို့အတွက်က equation တွေစဉ်းသပ်ရှိပြီးသား။နောက်တစ်ခါပုံတံခါးမမှန်တဲ့အခဲတွေပေါ့နော် solid တွေ။အဲ့ဒါတွေရဲ့ density ကိုတိုင်းတာတွေနည်းလမ်းတွေ။သူတို့မှာကျတော့ပုံတံခါးမမှန်တာဖြစ်တဲ့အတွက်ဒီကောင်တွေရဲ့ဒူးတွေကိုကြိုတင်ပြီးတော့သိနိုင်တဲ့ formula တွေမရှိဘူး။အဲ့ဒါမျိုးဆိုရင် density ဘယ်လိုရှာမလဲဆိုတာကိုဆွေးနွေးသွားမှာဖြစ်တယ်။ပထမဆုံးအနေနဲ့ density ရဲ့အဓိပ္ပာယ်သတ်မှတ်ချက်ပေါ့နော်။အဲ့တော့ density ဆိုတာ density များသောအားဖြင့်တော့သူ့ကိုသင်္ကေတအားဖြင့်ပေါ့နော် rho ဆိုတဲ့သင်္ကေတလေးမျိုးကြီးတယ် mass divided by volume ပေါ့နော်ဒူးတယ်အဲ့ဒီသဘောတရားကိုပဲအခြေခံပြီးတော့ density ကိုတိုင်းတာဖြစ်တာတနည်းအားဖြင့်သူကတော့နော်ဒူးတယ်ပေါ့အခြေခံထားတဲ့ mass ပေါ့နော် volume is mass ပေါ့နော်အဲ့ဒီ density ကိုတိုင်းမှာဖြစ်တယ်ဟုတ်ပြီအဲ့တော့ဒါ density ရဲ့ equation လေးသိပြီဆိုတော့နော်ကိုသိကျင်တဲ့အရာဝတ္ထုတစ်ခုကို density တိုင်းမယ်ဆိုရင်ပထမဆုံးအနေနဲ့ mass တီးဖို့လိုတယ်နောက်ပြီးသူ့ရဲ့ဒူးတွေကိုတီးဖို့လိုတယ်ဒီနှစ်ချက်ကိုရှာပြီးသွားရင်ကျန်တဲ့ density ကိုတွက်ချက်လို့ရအဲ့တော့စမ်းသပ်ချက်လေးစလိုက်ဥပမာနော်သုံးပြုမဲ့အရာပေါ့ဒီကောင်က cylinder ဖြစ်တယ်အရင်ဆုံးသူ့ကို digital scale ပေါ်မှာတင်ပြီးတော့အလေးချိန်လိုက်ပြီ။ဒါသူ့ရတဲ့ gram ပေါ့နော်။ဒါဘယ်လောက်ရလဲ gram နော်ဒီကောင်က gram gram ပဲ။ဒီတန်မိုးလေးကို record လုပ်လိုက်ပြီ။သူ့ရတဲ့တန်မိုး။တန်မိုးတက်မှတ် record လုပ်တဲ့တန်မိုးတွေကဒီမှာဝင်သွားပြီနော်။ cylinder ရလား။စက်ကြည့်အောင်။နောက်ပြီးတော့သူ့ရဒူးတွေကိုတိုင်းမိုးလို့နော်။အဲ့ဒီတော့ပထမဆုံးအနေနဲ့ဒီ cylinder ရဲ့ radius ကိုတိုင်းနော်အဲ့တော့နော်ဒါ vernier clipper ကိုသုံးပြီသုံးပြီးတော့ပထမဆုံးဒီ cylinder ရဲ့ radius ကိုစတိုင်းပြီအခုဒီမှာဆိုရင်ဒီမှာဖတ်ရတာတော့အဆင်မပြေဘူးသူဒီမှာပေါ်ပြပြီးသားတန်ဖို့ပဲ record လုပ်လိုက်နော်2.70 cm နော်ဟုတ်ပြီနောက်ပြီးတော့ဒါသူ့ရဲ့ height ပေါ့နော်သူဘယ်လောက်ရှည်လဲဆိုတာကိုတိုင်းပြီ5.38နော်ဒါလေးကို record လုပ်လိုက်အဲ့တော့ဒီမှာ record ဝင်ပါပြီအဲ့တော့ဒီနေရာမှာတစ်ချက်က volume ရှာဖို့အတွက်နော်ဒီ cylinder ရဲ့ volume ရှာဖို့အတွက်ဆိုရင်တည်ပြီးသား equation တွေကိုသုံးရမှာဖြစ်တယ်နော်ဒီမှာနော် volume of cylinder เนาะเออตัวบาแล้วဆိုရင်เนาะ pi r square h ပေါ့ဒီ equation ကိုသုံးပြီးတော့တွက်လို့ဒီမှာကတော့ diameter ပေးထားတယ်ဆိုတော့ radius ပြောင်းပြီးတွက်ပေါ့ဒါဒီမဟုတ် diameter နဲ့ပဲ direct တွက်ချင်တယ်ဆိုရင်လည်းเนาะ pi d square over 4 into h เนาะ
အတံမိုးလေးတွေစားသွင်းလိုက်တာ volume ရလာမယ်ခုနကရထားတဲ့ mass ရှိတယ်အဲ့တော့ဒီ equation 1ပေါ့လေနော်ပြန်စားသွင်းပြီးတွက်လိုက်မယ်ဆိုရင် unit အနေနဲ့တော့ gram per centimeter ကျူနဲ့ထွက်လာပါဟုတ်ပြီဒါဆိုရင်တခုပြီးသွားပြီနော်ဒါလေးကိုတွက်ကြည့်ပေါ့အဲ့တော့နောက်ထပ်တစ်ခုဆက်သွားအောင်နောက်ထပ်တစ်ခုအနေနဲ့เนาะဒီမှာ state ပြောင်းလိုက်မယ်ပေါ့ဒီ solid ထဲရမယ် irregular ဖြစ်တဲ့ကောင်ကိုသုံးမယ်เนาะဒီမှာတော့နှစ်မျိုးရှိတယ်ပေါ့เนาะ board နဲ့ ring နဲ့เนาะဒီမှာတော့ ring ကိုပဲယူလိုက်မယ် board ကိုပဲယူလိုက်မယ်เนาะအဲ့တော့ပထမဆုံးအနေနဲ့သူ့ကိုခုနက density equation နဲ့အတိုင်းပဲပေါ့ဒီเนาะ density equal to mass over volume เนาะဟုတ်ပြီပထမဆုံးအနေနဲ့ဒီ board ကနော် mass ကိုတိုင်းမယ်ဒါ digital balance ပေါ်မှာတင်တိုင်းလိုက်နော် electronic balance နော်အခုဒီမှာရတယ် 59.74 gram ဒါလေးကိုမှတ်တမ်းတင်လိုက် record ဟုတ်ပြီပြီးသွားပြီဆိုတော့သူ့ရဲ့ဒူးရဲကိုတိုင်းဖို့အတွက်ကြတော့နော်ဒီမှာဘာသုံးမလဲဆိုရင်ရေချမ်းခွက်ကိုသုံးပြီးတော့တိုင်းမယ်အဲ့တော့သူ့ရဲကိုရေအပြည့်ဖြည့်လိုက်မယ်ပေါ့နော်ဟုတ်ပြီပြီးသွားရင်ဒီ board လေးကိုနော်အဲရေထဲကိုဖြင်းချင်းစွာထည့်ဖို့လိုမယ်နော်ဖြည်းဖြည်းချင်းထည့်လိုက်မယ်နော်ဒါဆိုရင်ဒီထဲမှာရှန်ကျလာတဲ့ရေပေါ့နော်အဲ့ဒီရှန်ကျလာတဲ့ရေရဲ့ဒူးတွေကဒီထည့်လိုက်တဲ့ board ကဒူးတွေနဲ့အတူတူပဲအခုဒီမှာဆိုဘယ်လောက်ရလဲဆိုတော့မီလီလီတာနဲ့ရတယ်နော် 22.21 နော်အဲ့ဒီတွေဒီမှာ record လုပ်လိုက်မယ် Okay ဒါဆိုရင် density ကိုတွက်လို့ရပါပြီလားအဲ့တော့အပေါ်က gram ပေါက်က volume နော်ဟုတ်လား volume ကဒီမှာကတူတာနော်1 ml ကို1 cm ကျူးနဲ့တူတူပဲဖြစ်တယ်เนาะဒါကြောင့်သူလဲ 59.74 divided by 22.21အဲ့ဒါနဲ့တွက်လိုက်မယ်ဆိုရင်အခုဒီ box လေးရေเนาะဒါ steel box လေးပေါ့เนาะသူ့ရဲ့ density ကိုရမှာဖြစ်တယ်เนาะအဲ unit ကတော့ gram per centimeter ကျူးနဲ့ပဲထွက်ဟုတ်ဒါပြီးသွားပြီဆိုတော့เนาะဒါ solid နဲ့ပတ်သက်ပြီးတော့နှစ်ခုပြီးသွားပြီ regular shape လည်းပြီးသွားပြီ irregular irregular shape လည်းပြီးသွားပြီဆိုတော့နောက်ထပ်liquid ကိုတိုင်းမယ်ပေါ့နော် liquid ရဲ့ density ကိုတိုင်းနေပါ liquid ရဲ့ density ကိုတိုင်းတာလည်းเนาะဒီ density definition ကိုအတွေ့ပဲသွားဘူး mass ကိုတိုင်းမယ်ဒီ liquid ရဲ့ mass ကိုတိုင်းမယ်ပြီးရင်ဒီ liquid ရဲ့ volume ကိုတိုင်းမယ်ပြီးသွားလို့ရှိရင်ဒီမှာရလာတဲ့တန်မှုကြည့်ပြီးတော့ဒါဘယ်လိုအရင်မျိုးဖြစ်လဲဆိုတာကိုအမျိုးမျိုးခွဲလို့ရတယ်ဥပမာရေဆိုရင်1 gram per centimeter cube ရှိမယ်ပေါ့နော်ဒီလိုမျိုးအဲ့တော့ပထမဆုံးအနေနဲ့ဒီမှာကနော် chain quad clay ပေါ့ measurement cylinder เนาะဒူးတွေအားဖြင့် तू က 50 ml ထိတိုင်းလို့ရတယ်เนาะ तू တိုင်းလို့ရတဲ့ဒူးတွေကိုပထမဆုံးအနေနဲ့ဒီ chain quad clay ရဲ့ mass ကိုအရင်မှတ်ထားဖို့လို့เนาะ तू က 45.09 အခုနောက်ပိုင်းဝင်နေမှာဆိုရင်ဒီ digital balance တွေမှာပေါ့နော် electronic balance တွေမှာဒီတန်ဖိုးကိုမှတ်ပြီးွားဒီကောင်ကိုနော် set လုပ်ပြီးတော့0ပြန်ထားလိုက်လို့ရတယ်အခုထပ်ထည့်သမျှဟာတွေအားလုံးကရေရဲ့ mass ကိုပဲတိုင်းပြီးသွားမှာဖြစ်တယ်နော်နှုတ်ဆရာမလိုတော့ဘူးပေါ့လေနော်ပုံမှန်ဆိုရင်တော့ဘာလို့ရလဲဆိုရင်ဒီပထမဆုံးအနေနဲ့ပုံမှန်လုံးနေချာပုံစံဆိုရင်တော့နော်ပထမဆုံးအနေနဲ့ဒီခွက်ရဲ့ mass ပေါ့နော် measuring cylinder ရဲ့ mass ကိုတိုင်းတယ်အပြီးွားလို့ရှိရင်ဒီ total mass ကိုပြန်တိုင်ရအောင်เนาะအ total mass ဆိုတာเนาะဒီရေရဲ့ဒူးတွေအရေရဲ့ဒူးတွေအပေါင်းခုနက measuring cylinder ရဲ့ဒူးပြီးတော့မှရေရဲ့ဒူးတွေကိုလိုချင်လို့ရှိရင်เนาะသူက total mass ထဲရနေပြီးတော့ဒီမှာရှိနေတယ်เนาะဒီ measuring cylinder ရဲ့ mass ကိုပြန်လှုပ်ပေးရအခုကျတော့မလိုတော့ဘူးเนาะခုနောက်ပိုင်းဒီ electronic balance ဒီမှာကြတော့တခါလေခွက်ကိုတင်လိုက်ပြီဆိုတာ ਨੇ အဲ့ဒီသူ့ရဲ့အလေးချိန်ကိုပြပေးတယ်
ပြီးတာနဲ့တောင်တတ်မှတ်ထားလိုက်နော်သူဆက်လောက်ထားလိုက်လို့ရှိရင်သူကနောက်ပိုင်းထပ်ထည့်တဲ့ဟာတွေအားလုံး0ကနေပဲပြတာဖြစ်လို့အခုထပ်ထည့်လိုက်မရှိอ่ะအခုထပ်ထည့်လိုက်တဲ့ရေရဲ့ mass ကိုဒါဒီ electronic valence ကနေပေါ်ပြပြီးမှဖြစ်တယ်ပို့ပြီးလွယ်ကူလာတာခင်ဗျာဒါ valence ကိုသုံးမယ်ဟုတ်ပြီအခုဒီမှာရေထည့်လိုက်နော်ရေထည့်လိုက်ရေဒူးတွေကိုသူကပြပြီပုံမှန်ဆိုရင်တော့အပြင်မှာတော့ဒီ measuring cylinder ကိုတိချဖတ်ရတာပေါ့နော်ဒီဟိုသူ့ဒီ parallax error တွေဘာတွေမဖြစ်အောင်နော်အဲသူ့မှာပေါ်လာတဲ့နော်ဒီ mini skirt တွေဘာတွေကိုတိချကြည့်ရအောင်ပြင်မှာအဒီလိုပြောတာနော်ဆိုပါလို့နော်အပါလေးတုံးလိုက်နည်းနည်းမြင်အောင်ဒီ cylinder တွေကိုဒါ measuring cylinder တွေကိုကိုရေထည့်လိုက်ပြီဆိုရင်เนาะရေကဒီလိုပုံမျိုးဖြစ်သွားမှာထဲရောเนาะအဲ့ဒီခါကျတော့ဘယ်နေရာကိုဖတ်ရမလဲဆိုတာနည်းနည်းဆုံးဖြတ်ရခက်တယ်အတွေ့အကြုံမရှိခဲ့ဘူးပုံပဲဖတ်ကြမလားเนาะအဲ့ဒီအောက်ကိုပဲဖတ်ကြမလားဆိုတော့တကယ်တော့ဒီလိုမျိုးပုံစံဆိုရင် bottom of the mini skirt ပေါ့เนาะဒီအောက်ခြေလေးကိုဖတ်ပေးရမှာဖြစ်တယ်အဲ့လိုဖတ်တဲ့အခါမှာကိုယ့်ရဲ့မျက်လုံးတွေเนาะဒီဟာလေးเนี่ยกวติဖြစ်အောင်ထားမဟုတ်လို့ရှင်ဒါ parallax เนี่ยဖြစ်တယ်เนาะဒါတစ်ချက်တည်းဒါကိုကောင်းပြီအခုဒါဆိုရင်ဒီမှာကရထားတဲ့တန်ဖိုးက28 gram ရထားပြီတောင်မတန်ယူလိုက်ရုံပဲเนาะဒီမှာ record ထည့်လိုက်အခုရေရဒူးတွေကလည်းဘယ်လောက်ရလဲဆိုရင်2.22 mm เนาะတော်လဲ record ထည့်လိုက်ဟုတ်ပြီအခုဒီမှာရတဲ့တန်ဖိုးကိုယူပြီးတွက်လိုက်မယ်ဆိုရင်အခုဒီအရေ density ကိုရမှာဖြစ်တယ်အခုဒါဆိုရင်နော် solid liquid တွေရ density ကိုရှာတဲ့နည်းလမ်းအခုဒီလောက်ဆိုရင်အကြမ်းများဖြစ်တိလောက်ပြီးလို့ယူစားပါနော်အဲ့အတွက် experiment လုပ်တာကိုဒီမှာပဲရလိုက်ပါကဲနောက်တစ်ခါမှပြန်တွေ့မယ်ဘိုင်ဘိုင်နော်